Hello အားလုံးမင်္ဂလာပါဒီနေ့မှာတော့စကိုင်းစုပ်ခက်အလူသွားဖြစ်တဲ့ vlog လေးပဲဖြစ်ပါတယ်ရှင်မနက်စောထသွားမလို့လမ်းမှာတော့မြူရီဆိုင်နေပါသေးရဲ့စကိုင်းရောက်တဲ့အခါမှာတော့လမ်းမှာငလင်းကြောင်ပြိုကျပျက်စီးထားတဲ့ဖျားများနဲ့အစာဦးများကိုလည်းတွေ့ခဲ့ရပါတယ်ရှွန်းတို့မန်လေးကနေပြီးတော့သွားပြီးတော့အလူလုပ်ဖြစ်မဲ့အကြောင်းလေးကတော့စကိုင်းများဆက်ကြကြောင်းပေါ့နော်ရှွန်းတို့ကဒီမှာနေ့စဉ်နေ့တိုင်းရတပ်ပံအလူလေးလုပ်ဖြစ်တာဒီနေ့နဲ့ဆို17နှစ်ချိန်မြောက်ပေါ့နော်ရှွန်းတို့ကတော့ဒီနေ့မှရောက်တာပါမနေ့ကတည်းကရှွန်းတို့အမျိုးချိုကညဖြော်ရီစွန်းကုတူလုပ်ဖို့အတွက်မနေ့ညကတည်းကရောက်နေကြတာပါရောက်ပြီးဆိုတာနဲ့ရှွန်းတို့အဖွဲကတော့တပုံရိုက်ဖို့ပြင်ပါတယ်ပေါ့နော် post တွေပေးပါတယ်တပုံလေးရိုက်ကြပါတယ်အချိန်မှာကျမတို့တော့ကသူ့ကိုတပုံရိုက်မယ်ပြီးပဲနဲ့ပြစ်ထားလို့ဆိုပြီးကြီးကြပြီးလက်တွေတွင်းဆွဲခေါ်ပြီးပုံရိုက်တောင်းနောက်ဆက်ပါတယ်နောက်ဆုံးမနိုင်မှာတော့သူ့ကိုဆွဲပြီးပွေးချခေါ်သွားပါတော့တယ်အခုကတော့ဦးစင်းနေတရားနာဖို့ကြွလာပါပြီဦးစင်းနေကိုစာအုပ်တွေလည်းကပ်ပါရှင်ဒီရဲ့စာအုပ်တွေကိုလည်းဆွေမျိုးတွေမိတ်ဆွေတွေနဲ့အပေါင်းအသင်းတွေကလည်းထည့်ပြီးတော့ကူညီပြီးတော့လူဒန်းထားပါတယ်ခုလိုမျိုးတရားနာနေတဲ့အချိန်မှာတော့ရှွန်းနဲ့ရှွန်းညီမတွေကတော့အောက်မှာပဲထိုင်ဆောင်နေပါတယ်ခုလိုတရားနာပြီးတဲ့အချိန်မှာတော့ဆွန်းကပ်ဖို့အတွက်သွားနေပါတယ်ဆွန်းကပ်ဖို့အတွက်အဖိုးကိုလည်းခေါ်ထားပါတယ်အဖိုးလေးရောက်ပြီးဆိုတော့ဆွန်းစားကပ်ပြီးပေါ့နော်အဖိုးကခြေထောက်ခိုင်းမိထားကြမလို့မတက်ရက်ပြီးတော့ပဲဆွန်းကပ်နိုင်တာတော့ခွင့်လုပ်ပေးကြပါရှင်ဆွန်းကပ်ပြီးဦးစင်းနေဆွန်းစားဆောင်ကြနေစဉ်ရှွန်းတို့ကဆေးဘူးကုတူလေးယူထားဖြစ်တဲ့ချက်ချက်မလို့ဆေးကုတူလေးလုံးနေပါရှင်ဦးစင်းနေအများကြီးကိုဒီလိုမျိုးလူရတဲ့အရာတာကတော့ဘယာနဲ့မှမလင်းနိုင်ပါဘူးရှင်အရန်ပီတီဖြစ်ရပါရှင်ဦးစင်းနေအများကြီးကြီးညိုစရာကောင်းပါတယ်ဦးစင်းနေကိုလူပြီးသွားတဲ့အခါမှာတော့ဆွန်းကပ်ကိုလာတဲ့ဧည့်သည်တွေကိုလည်းဆေးဘူးလေးတွေလိုက်ဝေပေးလိုက်ပါတယ်လိုက်ဝေပေးနေတော့အိမ်နာကဆီယာမကတွင်ရင်းနဲ့စူရီရန်ပေးနေလို့ပြောနေရပါတော့ချားထဲမှာအမေကိုစိတ်ကောက်သွားလို့ဧည့်သည်တွေကိုထမင်းချွေတာမရိုက်လိုက်ရပါဘူးဒါကတော့ပြန်ကန်နေသူကလာနှုတ်ဆက်တာပေါ့နော်တကယ်တော့လာနှုတ်ဆက်တာမဟုတ်ပါဘူးမုတ်စားခြင်းတော့အနာကိုကတ်လာပါပြီးကြတော့မုတ်တီထောင်းစားပါရဲ့အားလုံးလေးပြီးရောစကိုင်းကနေရှွန်းလေးတို့အိမ်ပြန်ပါပြီ first time blog လေးမလို့မားတာပါရင်ခွင့်လုပ်ပေးကြပါနော်